ตั้งแต่สิ้นปีปีดูไรไม่เป็นไหนหมดแต่สามสิบมันจะเนี่ยมาปองเดือนนี้ก็เยอะกว่าเจ้าอย่างที่คุณเส้นเราเป็นนี่บาร์เลยอ่ะคุณลาเมสเตอร์มาลากรอนเราที่ปีเปลี่ยนเราสองปีต่อมาพี่เดี๋ยวเราเวลาเนี่ยดีได้รีกันลาเร่ปีดูเรียกว่าปองจะเสียเท่าท่าใหญ่ใหญ่อะไรก็แล้วก็ยังเช่นเช่นใช้สมุนไพรเนี่ยเราสองปีนี่เดี๋ยวเราสูบอะไรเราเส้นสิบกว่าเราเส้นสิบกว่าเลยช่วงอ่ะ เวลาเนี่ยดีได้เลยมาคงจะเสียตัวเราไม่ช่วยอะไรเลยใช่ไหมแต่ถ้าส่วนใหญ่จะรู้ว่าถ้าอยากรู้เช่นเช่นสัตว์เป็นปีเราคงจะต้องรอแค่สิ่งเดียวก็สัตว์เป็นปีเราพิชิตมุดคู่นี้เนี่ยมีดูอินทรีย์ยาสีอ๋อสองเล็บเดียวยุคเก่าเป็นมาแม้ไม่เป็นระยะดูมันเสียเลยอ๋อเสียกว่าจะอยู่อะไรมาแม้เส้นสีผมมาปองเดือนนี้เราจะบอกเลยแต่ถ้าสัตว์เนี่ยเอาไปตีไปไต่ต้นนี่บาร์เลยช่วยเปลี่ยนเนี่ยมีอะไรหลายแต่ยานเนี่ยช่วย
ောင်းလို့ဒီကံပေါ်လေးလိုက်ပြီးတော့နှုတ်ဆော်ပေးပါတယ်တရချာကျွန်တော်တို့ရဲ့ကားနဲ့တရက်ပေါ်လုံးလှည့်နေပြီးတော့မဲစင်းများလာကြည့်ပါလို့ကျွန်တော်ဒီပြညာကိုကျွန်တော်ရဲ့ဒါမျိုးများနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့တရချမြန်မာကိုပေါ်ကြပါမယ်။လက်ရှိမှာလည်းဒီလိုကွင်းစစ်ဆောင်ရွက်ပေးတာကိုမြန်မာတနိုင်ငံလုံးမှာလှုပ်ဆောင်နေတာဖြစ်ပြီးပပုန်တင်လိုအချက်မြင့်တက်နေတဲ့ရက်ွက်ကြီးရွာတွေကိုပုံမဦးစားပေးဆောင်ရွက်နေတာလို့ဆိုပါတယ်။ဒီလိုဖြစ်ရှော့မှုတွေကြောင့်ပြည်သူတွေအနေနဲ့လောက်ကန်ရတာပိုအဆင်ပြေတယ်လို့သိရပါတယ်။ဘာလို့ကျွန်တော်လောကမကန်ရမယ့်ကတော့ဝီတိကတည်းကနေတကယ်လို့ကျွန်တော်တို့နေရင်မူရနေရာတွေပြန်ပြော try လုပ်အောင်မှရှိတယ်။အဲ့ဒါကြောင့်အခုမရှိတော့ဘူးနော်။ဒါလေးကြားနေပါကွာတော့ကလူကြီးများတွေကလာပြီးတော့လာရောက်လုပ်ပြီးတော့တယ်အားလုံးကအဆင်ပြေပါကျွန်တော်မဟုတ်ရင်ပြပါပြကိုကျွန်တော်မရောမှကွင်းစင်းတဲ့ခါမှာစင်းစရားနဲ့ကျွန်တော်ကိုဘက်ကလိုအပ်တဲ့အချက်တွေဖြည့်ဆည်းပြီးတော့အားရောက်တဲ့ခါမှာအခုကျွန်တော်မဟုတ်ရင်ချိန်လိုအတွက်မှပဲဆောင်းဖို့သာမဟုတ်ရင်လာရောက်ဖို့လာမယ့်2020ဖြစ်နေထွေထွေရွေးကောက်ပွဲမှာမဲပေးခွင့်ရှိသူတိုင်းမဲပေးနိုင်မှုလိုအပ်တဲ့နိုင်ငံသားစစ်ဆေးရေးကပြထုတ်ပေးတဲ့လုပ်ငန်းကိုလုပ်ငန်းပမာဏအရာဦးစားပေးနေမည်သတ်မှတ်ပြီးကွင်းစင်ပြုလုပ်ပေးနေတာပါတိုင်းဒေသကြီးလိုက်ရှိရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းတွေရဲ့စည်းရုံးတွေအရနိုင်ငံသားစစ်ဆေးရေးကပြအမှတ်ဖြည့်သွင်းဖော်ပြနိုင်တာမရှိတဲ့စည်းရုံးတွေကိုပြန်လည်တိုက်ဆိုင်ဖော်ထုတ်ရွေးချယ်ပြီးဖြည့်သွင်းနိုင်ဖို့အမှတ်ပုံတွေမရှိသူတွေကိုအသစ်ပြုလုပ်ပေးတာပျောက်ဆုံးပစ္စည်းတွေကိုပြန်လည်လုံဆောင်ပေးနေတာလို့သိရပါတယ်ကျွန်မစာကြည့်ပါ